Okay, TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်ပေးမှာ Huawei ရဲ့ budget tablet အသစ်တစ်လုံးဖြစ်တဲ့ Huawei Matepad T8 ပါ tablet လောကပို့ပြီးတော့နည်းနည်းပြောရမယ်ဆိုလို့ရှိရင်တော့ Android tablet လောကတော်တော်လေးမှိမ့်မိန်စားပြုနေပါပြီဒါပေမဲ့တခုတတိထားမိတာ Huawei က tablet တွေကိုမျိုးစုံထုတ်နေတော့မယ်အခုချိန်ဒီမှာ size မျိုးစုံရှိတယ် specification အမျိုးစုံရှိတယ်ဆိုတော့လူတိုင်းအတွက် tablet တစ်မျိုးစီရှိတယ်ပေါ့နော်အဲ့ထဲမှာဒီနေ့ကျွန်တော် showcase လုပ်ပေးမယ့်ကောင်က2သိန်းအောက်ထဲမှာဆိုတော့တော်တော်လေး budget ဖြစ်တယ်တော်တော်လေး entry level ဖြစ်တဲ့ tablet တစ်လုံးလို့ပြောလို့ရတယ်နာမည်လေးအတိုင်းပဲ T8 ဆိုတော့ तू က8လက်မရှိတယ်ဆိုတော့ဒီ tablet လေးကိုကျွန်တော်တို့ချက်လောက်ဆက်ကြည့်ကြည့်မယ်သူရဲ့ physical appearance ကတော့ basic ပဲဒီဘေးဘောင်တွေအပေါ်အောက်ဘေးတော်တော်များများပေါ့နော် back cover နေရာလွဲလို့ရှိရင်ကျန်တဲ့နေရာတွေကhard plastic တွေသုံးထားတယ်အဲ့ဒီကောင်တွေကကြည့်ရတာတော့တိတ်မလှဘူးဆိုပေမဲ့ကန်ရတာတော့ grip ကောင်းစေတယ်ပြီးတော့ပွန်းရာတွေဆင်းရာတွေမဖြစ်ဘူးပေါ့နော်အနောက်ဘက် back cover ကကြတော့အဲ့လိုမျိုး hard plastic ပုံစံမျိုးမဟုတ်တော့ဘဲနဲ့နည်းနည်းလေးပြောင်းချောဖြစ်တဲ့ plastic ပေါ့အရောင်အနေနဲ့မှာတော့ကျွန်တော်တို့ရွေးချယ်စရာတစ်ခုပဲရှိမယ်ဒီအပြာရင့်ရောင်လေးပေါ့နော်အပြာတော်တော်ရင့်နေအမဲနီးပါပဲအဲ့ဒီမှာသူ့ရဲ့ဘယ်ဘက်အပေါ်ထောက်မှာ camera module တွေ့ရမယ်ဒီကောင်5 megapixel camera ဆိုတော့ဘာမှကျွမ်းနေစရာကင်မရာတခုတော့မဟုတ်ဘူးပေါ့နော်ကင်မရာမပါဘူးဆိုတာထက်ကင်မရာမပါဘူးဆိုတာမျိုးမဖြစ်ရလေအောင်ထည့်ပေးထားတဲ့ကင်မရာမျိုးကင်မရာ bump လေးနည်းနည်းရှိတယ်အပေါ်ဘက်ကိုဆက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ 3.5mm jack ပါတယ်ပြီးတော့ speaker grill ပါတယ်နည်းနည်းတော့ထူးဆန်းတယ် speaker grill ကအပေါ်မှာထားတယ်ဆိုတော့လေအောက်ဘက်မှာမဟုတ်ဘူးဆိုတော့တစ်မျိုးပဲအောက်ဘက်ညာဘက်ထောက်မှာတော့ micro USB output ကိုတွေ့ရမှာပါဆိုတော့ဒီ tablet ကသူ့ရဲ့ဒီ product lineup အရာကိုက entry levelဘာမှ fancy ပန့်စေပါတယ်ဘာမှမပါဘူး screen ကလည်းရှစ်လက်မဟိုမှာကျွန်တော်တို့ IPS LCD အဲ့ဒါကိုမှ 720p ထက်နည်းနည်းလေးပိုများတဲ့ resolution ပေါ့နော်1260 800 resolution ရှိပါတယ်အကွာအဝေးတစ်ခုကနေကြည့်မယ်ဆိုလို့ရှိရင်တော့မဆိုးဘူးလို့ပြောလို့ရတယ်ဒီဈေးနဲ့ဆိုလို့ရှိရင်ပေါ့နော်ဆိုတော့ကျွန်တော်တခုပြောပြချင်တာရှိတာကဒီ unit ဒီကျွန်တော်တို့ retail unit မဟုတ်ဘူး pre-production unit ကျွန်တော်တို့လက်ထဲကိုရောက်လာကြတဲ့ကဒီမှာစပါတယ် the system software you are using is for testing purpose only တဲ့ကျွန်တော်တို့ဒီနေ့ပြောပြလိုက်တဲ့အချက်တွေနဲ့တကယ် unit နဲ့ကွာခြားမှုအနည်းနဲ့အများရှိနိုင်ပါတယ်ဘာမှသွားသိလဲဆိုတော့ကျွန်တော်ကဒီမှာ display လေးကိုဝင်ကြည့်တာဒီမှာ 1080p လို့ပြောထားတယ်specification ကိုရှာဖက်ကြည့်လိုက်တော့မှမဟုတ်ဘူး 720p plus ဆိုတွေ့ရတယ်ပေါ့နော် SoC ကလည်းထုံနေကောင်းမယ်အရန်အမြင့်ကြီးတွေမဟုတ်ဘူး MTK 8768ဆိုတဲ့ SoC ကိုသုံးပေးထားတယ်low power SoC ပဲပေါ့နော်ဒီ tablet နဲ့ game ဆော့ဖို့တော့အားမပေးဘူးgame ဆော့လို့မရဘူးလို့ပြောချင်တာမဟုတ်ဘူးရတာတော့ရတယ်ဥပမာဖြင့် mobile legend ဆော့မယ်ဆိုလို့ရှိရင် high frame rate မရဘူး PUBG mobile ဆော့မယ်ဆိုလို့ရှိရင်လည်းတိတ်အားမပေးဘူး frame rate လည်းအများကြီးတင်လို့မရသလို detail လည်းအများကြီးတင်လို့မရဘူးဆိုတော့ဒီ tablet ကဘာလို့ဖို့လဲဆိုတော့စာဖတ်ဖို့ video ကြည့်ဖို့ web browsing လုပ်ဖို့ပေါ့ပါနဲ့စေတတနဲ့လုပ်လို့ရအောင်ပေါ့နော်အဲ့ဒါဘက်ကိုရည်ရွယ်တဲ့ကောင်ပါဒါပေမဲ့ဆိုလို့ရှိရင်တော့ကျွန်တော်စိတ်ထင်ပြောရရင်လူကြီးတွေနေနဲ့ပို့ပြီးတော့ကြိုက်လိမ့်မယ်ပြီးတော့ဒါလေးကိုကင်ကြည့်ပြီးတော့တခုသတိသွားရမိတာရှိတယ် KTV တွေဆိုတော့KTV တွေစားတော့ဆိုင်နေအဲ့မှာ menu မှတ်တဲ့ခါလေးအဲ့မျိုးသုံးမယ်ဆိုလို့ရှိရင်တော့အကျန်းလဲခံမယ်ဈေးလဲမဆိုးဘူးတက်တာတယ်လုပ်ငန်းသုံးတွေအတွက်လည်းဖြစ်နိုင်ပါတယ်ဒါပေမဲ့ consumer တွေအတွက်ကြတော့လူတော်များများဟိုက tablet သုံးတဲ့အလေးထားလည်းမရှိတော့ဘူးကိုယ့်ရဲ့ဖုန်းရဲ့ multimedia experience ကလည်းတော်တော်များများသောဖုန်းတွေကကောင်းလာကြပြီဖြစ်တဲ့အတွက်ဒီလိုမျိုး level tablet တွေကတော့ရောင်းရခက်နေအောင်ပါဒီကောင်ရဲ့ battery အနေနဲ့က9100 mAh ပါတယ် 720p plus display ဖြစ်တဲ့အတွက်ပြီးတော့ low power SoC လည်းသုံးပေးထားတဲ့အတွက်battery ကတော့ကောင်းလေးခံပါလိမ့်မယ် heavy usage သုံးမယ်ဆိုလို့ရှိရင်ကျွန်တော်2ရက်လောက်တော့ခံမှန်းလို့ရတယ်ဒါပေမဲ့တော်တော်များများဒါကို heavy usage သုံးကြမှာမဟုတ်ဘူးသိမလား tablet ဆိုတာအများနဲ့ကင်တာအများနဲ့သုံးနေတာဟာမျိုးမဟုတ်တဲ့အတွက်တမိခံတယ်လို့ပြောရင်လည်းရပါတယ် okay ဆိုတော့ခင်ဗျားတို့ရောဒီ Huawei ရဲ့ Matepad T8 လေးကိုဘယ်လိုမြင်လဲဘယ်လိုနေရာမျိုးတွေဒါမှမဟုတ်ဘယ်သူတွေအတွက်အသုံးဝင်လိမ့်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့